ကဘာအရှိလျာဆုံးတင်ချိုင်းဒါမှမဟုတ်ကဘာအကြီးဆုံးစစ်ရေးအဆောက်အဦဘလို့ပဲခေါ်တရုတ်ပြည်ရဲ့မဟာတိုင်းကြီးဟာလူတွေရဲ့စိတ်ကူးမရင်နိုင်တဲ့စ조사မှုကိုဖော်ပြနေပါတယ်တိုင်းကြီးရဲ့တကယ်အရှိကိုဘယ်သူမှအတိအကျမသိခဲ့ပါဘူးအဓိကအစိတ်အပိုင်းအားလုံးပေါင်းလိုက်နေမိုင်ပေါင်း13000ကျော်ကီလိုမီတာ2100ကျော်ရှည်လျားပါတယ်ဒီတိုင်းဟာချင်းရှီဟွမ်လက်ထက် BC 920လောက်ကစတင်ခဲ့ပြီးမတူညီတဲ့ညံမြေဒေတာတွေကိုစုစည်းကမြောက်ပိုင်းကရန်သူတွေကိုကာကွယ်ဖို့တည်ဆောက်ခဲ့တာပါအဓိကတည်ဆောက်မှုကာလတွေကတော့နှစ်ပေါင်း2000နီးပါးကြာခဲ့ပါတယ်အထူးသဖြင့်မင်းဆက်လက်ထက်မှာအုပ်တီနဲ့အခိုင်အမာဆုံးတည်ဆောက်ခဲ့ကြပါတယ်တိုင်းကြီးရဲ့လွတ်ရက်ချက်တွေထဲမှာကောင်းငင်းဆန်ပါဝင်ပါတယ်အလုတ်သမားတွေဟာထုံးကြောင်းတွေကိုကောင်းငင်းဆန်တွေနဲ့ရောပြီးအုပ်တွေကိုအခိုင်အမာဆုံးတွေ့ကက်စီခဲ့ပါတယ်တတိုင်းကြီးပေါ်မှာအခန်းပေါင်း2500ကျော်ရှိတဲ့ကင်းစခန်းတွေစစ်တပ်တက်ဆွဲရာနေရာတွေမိကိုအချက်ပြမျောစင်တွေတည်ရှိပါတယ်ဒါပေမဲ့ဒီတိုင်းကြီးဟာမြောက်ပိုင်းကရန်သူတွေကိုတကယ်ရောကကွယ်နိုင်ခဲ့သလားအဖြေကမသေးကြဘူးပါပဲတကယ်တော့ဒီတိုင်းကြီးရဲ့အဓိကအခန်းကဏ္ဍဟာကုံထွေကျဲကိုထိန်းချုပ်ဖို့လူဝင်လူထွက်ကိုစောင့်ကြည့်ဖို့နဲ့နိုင်ငံရေးအင်အားကိုပြသဖို့ပဲဖြစ်ခဲ့ပါတယ်ဒီတိုင်းကြီးကိုတီးဆောက်ဖို့လူပေါင်း1 တန်းကျော်ပါဝင်ခဲ့ပြီးထောင်ပေါင်းများစွာဟာအလုံးလုံးရင်တည်ဆုံခဲ့ရပါလေဒါကြောင့်ဒီတိုင်းကြီးဟာရှေလျားတဲ့တင်ချိုင်ကူးလို့ခေါ်ဆိုခြင်းခံရတာပါတည်ဆုံသွားတဲ့အလုတ်သမားတွေကိုတိုင်းကြီးရဲ့အောက်ခံမှာမြုံနှံခဲ့တယ်လို့တန်တာရည်တွေကဆိုပါတယ်ယနေ့အချိန်မှာတော့တိုင်းကြီးရဲ့3 ပုံ 1 ပုံလောက်ဟာပြည့်စည်နေပါပြီ။ရာဒီဥဒုတန်တိုက်စားမှုတန်နဲ့ကြောက်တုံးခိုးယူမှုတွေကြောင့်ပါပဲ။အကောင်းဆုံးထိမ့်သိမ်းထားတဲ့အစိပ်ပိုင်းတွေကိုတော့ခရီးသွားတွေလာရောက်ဖို့ခွင့်ပြုထားပြီးတရုတ်ပြည်ရဲ့မဟာတင်ကေတအဖြစ်ဂုံယူဝင်ကြွားနေဆဲပါ။တိုင်းကြီးဟာကာကွယ်မှုအထွတ်ထိရောက်ခဲ့သည်ဖြစ်စေမထိရောက်ခဲ့သည်ဖြစ်စေဒါဟာလူသားတွေရဲ့ဇွဲလုံလနဲ့ရန်သူကိုကြောက်ရွံ့စေမှုရဲ့ထာဝရတည်ပဲဖြစ်ပါတယ်။